အလုံးမဲမင်္ဂလာပါဒီ vlog လေးကတော့ဖွေရမွေးရမြေဇာတိမျိုးလေးဖြစ်တဲ့ပြည်မျိုးကိုအလေတစ်ခေါက်ပြောင်းတဲ့ vlog လေးဖြစ်ပါတယ်အခုတော့ရန်ကုန်ဘူရာကြီးကိုသွားနေပါတယ်ဒီဘက်ကတော့ဖွေရအမအဆန်ရှယ်ဂရင်းမှာဒီဘက်ကတော့ဖွေရတငယ်ချင်းမှာကင်မရာတစ်လုံးနဲ့အလုံးရှုပ်နေပါတယ်ရန်ကုန်ကနေပြီးတော့မနက်7:00နာရီရထားထွက်တယ်။အာဒီညနေ7:00နာရီည7:00နာရီပေါ့နော်ဘယ်လိုမဟုတ်တော့ဘယ်လောက်ရောက်နေတော့ပါလဲ။တော်အီးဖိတ်နေပါတယ်အခုမရတာ။တကယ်တော့ဘူရာယုံမာတို့ကဖူးတို့ဗီဒီယိုလေးတွေယူခဲ့ခြင်းသေးတာ။ဒါပေမဲ့လူတွေရှုံနေတဲ့ကြားထဲမှာဖူးကိုတွဲရတာတစ်ဖက်အထုပ်တွေဆွဲရတာတစ်ဖက်နဲ့ဆိုတော့ဖူးတို့ဗီဒီယိုမယူပြလိုက်ပါဘူး။ပြူရောက်ပါပြီဘူရာကိုတော့9နာရီလောက်ဝင်နေအခုကတော့ဘူရိုတဲမဲဟိုတယ်ကိုသွားနေတာဖြစ်ပါတယ်ဟိုတယ်ကိုတော့ရောက်ပါပြီဘူရိုကည7နာရီကျော်သွားပါတော့ဟိုတယ်ကိုရောက်တာတော့အခုဘူတဲတာကအာမင်္ဂလာဂါဒန်မှာတဲတာပါမင်္ဂလာဂါဒန်ရီစော့ပေါ့နော်ဒီထဲမှာလေးပဲဗီဒီယိုလေးပါလေးလဲရိုက်လို့ရမယ်တော့အေးချမ်းချမ်းနေလို့ရတယ်ဆိုတော့ဒါလေးကိုရွေးလိုက်တာပေါ့နော်ပြူမရောက်တာလဲအရန်ကြာနေတယ်အခုတော့ညသာစားမယ်ညသာစားပြီးမှရေချိုးမယ်ပေါ့နော်အမှန်တော့ရေအရင်ချိုးရမှာတော့ပဲဘိုက်ကအရန်စားနေတော့မနေနိုင်တော့ဘူးညသာပဲအရင်စားလိုက်တော့မယ်ပြီးရောက်ပြီဆိုရင်တော့ထမင်းကြော်တော့ကမဖြစ်မနေစားကြရင်တော့ထမင်းကြော်တော့ဝယ်လာတယ်ထမင်းကြော်တော့စားမယ်ပြီးရေချိုးမယ်ပြီးအိပ်မယ်ပြီးနောက်နေ့မနေ့အစောကြီးထားပြီးတော့ပြန်သွားအောင်ပါဒါလေးကတော့ဖူရိုတဲတဲ့မင်္ဂလာဂါဒန်ဟိုတယ်ကအခန်းလေးပါ။နှစ်ယောက်အိတ်ခန်းမှာဖူရိုက extra bed ထိုးလိုက်တယ်။ပြီးတော့ဒီဘက်ပါ dressing table ဒီဘက်မှာကတော့အပြင်ကိုပြန်ထွက်တဲ့တကားပေါ့နော်။အခန်းကအရင်အကျယ်ကြီးမဟုတ်ပေမဲ့ကျင်းတော့မကျင်းပါဘူး။ extra bed ထိုးလိုက်ပေမဲ့ကျင်းမသွားဘူး။ဒါကတော့ရေချိုးကန်းနဲ့အိမ်သာနဲ့ဖြစ်ပါတယ်။ပြီးရင်တော့ဖူရိုအိတ်ပါတော့မယ် good night ပါ။အခုကဖူးရဲ့မလွမ်းခြင်းပင်မဲ့လဲဆိုတဲ့တခြင်းလေးအတွက်ဖူးတို့ဖိုတိုရှုဗီဒီယိုရှုလုပ်နေတာဖြစ်ပါတယ်။ဒီမှာဆိုလို့ရှိရင်လည်းအမှတ်ရတွေအများကြီးပါပဲ။မမြင်မဆန်းတဲ့ရှောက်သွားရင်ရှောက်သွားဟင်းနဲ့အဲနွားချီပုံတွေပါလေတနင်းခဲ့တယ်ပေါ့နော်။အဲ့ဒါလေးကြီး။အဲ့ဒါဂိမ်းကြီးအိတ်လိုက်ရုံပဲ။ Your phone saying not ဒီညလေးလာတော့ဒါပဲနေရာလဲဆိုတော့အာဘယ်နေရာလဲတော်တော်ရင်တနေရာဟိုတဲ့အရာဘီမြကန်းကပြီးရဲ့အနောက်ဖက်ကန်းကိုဒီဘော်ဒီတထောင်ဘက်ကိုသွားတဲ့လမ်းပေါ့နော်အဲ့ဒီလမ်းပါအဲ့ဒီလမ်းပေါ်မှာတော်တိုးနေတာဒီပြင်းမျိုးလေးမှာကပုံမွေးတဲ့ချိန်ရနေစပြီးတော့အသက်18နှစ်လောက်ထိနေခဲ့တဲ့မျိုးလေးဖြစ်တဲ့အတွက်ငယ်ဘွားမှတ်တရတွေအများကြီးရှိတဲ့မျိုးလေးပါ။ကဲအခုနောက်တနေရာရောက်လာပါပြီ။ဆိုတော့ခုနကရွှေဘုံသာဘက်ကနေပြီးတော့အမျိုးရဲ့အိမ်ကြီးလျှောက်လဲ။နေပြီးတော့အခုအေးစေးနေရင်ဘက်နားဖို့ပေါ့နော်။ဒေဘဘက်ကိုရောက်နေပြီးတော့ဒီမှာတကယ်ကြီးနေဆောင်နေပြင်လေးတွေကစားမယ်။ကိုရောဆိုတော့အေးတော့။ဒီမှာတယောက်ဟဲ့မသိကြအောင်စောင်းနေတယ်။ကဲအခုနေလဲတာစားလို့တော့ပြီးပါပြီတငယ်ချင်းနေနဲ့မိတ်ဆက်ပြီးမယ်အဲဒီဘက်ကမိကူနှုတ်ဆက်ပြီကဲပါဟိုဘက်ကအာဂျီမစာဂျီဒီနောက်တော့မေဘရီဆိုးကိုပြောပြီးပါပြီနော်ကဲဆိုးကြီးဒီဘက်ကတော့တရသည်ပါ
ဒီတငယ်ချင်းလေးတွေကတော့ဖူးရဲ့ငယ်ဘဝတစ်ချောင်းလုံးမှာအမှန်ရဆုံးတငယ်ချင်းတွေဖြစ်ပါတယ်ဖူးရဲ့နာကျင်စရာတွေကိုနှစ်သိမ့်ပေးခဲ့သလိုပျော်ရွှင်တဲ့အချိန်တွေမှာလည်းအတူတူမျှဝေခံစားပေးခဲ့ကြတဲ့တငယ်ချင်းတွေပါမနီအခုမနက်စာဆောင်မလို့ဒီပလာတာရယ်ပြီးတော့အာဘာလဲကိုရီခေါဆွဲကိုရီခေါဆွဲဒီမှာပလာတာပြီးတော့ဒီမှာအကျော်လေးကြီးလည်းပါတယ်ပြောတယ်ဒါအကျော်လားဒီပဲဒီကျော်လေးဟောအကျော်မစမဲမကြီးအကျော်ကော်ဖီတောင်းမှာမဟုတ်ဒီဘက်ကတည့်ရသည်တည့်ရသည်အာဘူးတငယ်ချင်းချစ်စုပါဒါတော့အဲဒီမှာအဆန်ရှယ် green အဲတော့မနက်စာစားလိုက်ပါဦးမယ်မနက်စာစားပြီးလို့ရှိရင်တော့ဘူးတို့အဲတဲတဲ့အခုဒီမူလာဂါဒန်ဟိုတယ်ထဲမှာနည်းပါးပါးရှောက်ပြီးတော့ကြည့်ကြမယ်ပေါ့နော်ကဲဒါရောကိုကြီးခောက်ဆွဲဒါ essential green ဆွဲမယ်ကိုကြီးပေါ့နော်ဟုတ်ကဲ့ဆောင်းဆောင်းမယ်ဟွန်းပါကြည့်စစ်စစ်ကိုကဲအခုဟေးလာလေးမအနောက်မှာပုံးနေဟဲ့ဆောင်းကိုပဲကင်မရာဆက်လိုက်မယ်ရှူကင်းလေးပြောင我今天骨头刚不弄了嘞，拿啥来吧？你注意好，吃高了比较嘛。哪里？哪里？这边。哪里？这边哪里？你弄哪家的？嗯。给你们看看。ဒီလိုရရမှာတွေ့ရတယ်ဘာလဲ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 လွမ်းချင်ပေမဲ့လည်းလွမ်းနေရတော့မယ်ဆိုတော့ဖူးရဲ့တခြင်းနဲ့ရလို့ပဲဖူးရဲ့မွေးရမြေလေးနဲ့လည်းမခွဲချင်ပေမဲ့လည်းခွဲရပါအောင်ပဲတော်ရမှာနေရင်လည်းပျော်ရွှင်ခဲ့ဘူးတဲ့နေ့ရက်တွေကိုအမြဲတမ်းတရားနေပါပါ